ကောင်းပေးညွှန်းပေးတွေကိုမှလေကိုချစ်တဲ့သူတွေကိုမှဥပြပြပေးနေတာဒါဘုံတို့မြန်မာလူမျိုးတွေရဲ့ရှင်ထဲကစေတနာပေါ့နော်အိမ်လာရှားလူတော်များများအမေတွေဖေတွေကိုထားခြင်းနဲ့အပေါင်းအသင်းဒီပြီးလို့ရှိရင်တငယ်ချင်းမိတ်ဆွေတွေနဲ့အဲ့လိုမျိုးလာလဲခြင်းနဲ့ကိုသားသမီးတွေကိုကိုကတရင်ကျွန်းမှာလက်ဖွဲ့ခြင်းနဲ့မင်္ဂလာဦးနေနဲ့ပေးခြင်းနဲ့ဆိုတဲ့အခါမျိုးကြရင်ချမ်းကျဲတာတွေအိမ်ကောင်းတာတွေတကယ် facility ပြည့်စုံတွေကိုမှထားကြကြတာဒါစေတနာပေါ့နော်ဒီစေတနာကိုပေးတဲ့ဈေးနဲ့ထိုက်တယ်နဲ့အိမ်တစ်လုံးကိုမွန်လိုက်ပြပေးမယ်ညနေစာ90ရှိရယ်အနောက်က150ရှိရယ်90 150အကျယ်ပေါ်မှာတိဆောက်ထားတဲ့အခုမြင်ရတဲ့အိမ် facility ပြည့်ပြည့်စုံစုံပါတဲ့ဒီအိမ်မျိုးကိုလိုက်ပြပေးခြင်းလားလိုက်ခဲ့ဩအိတ်ရှိလန်းဆိုရင်ကားနစီးရှောင်လို့ရတယ်သူကအနီးစခန်းစင်ကောင်းကြီးထဲမှာရှိတဲ့အိမ်မှာဟိုးဘက်မှာဆိုရင်နှီးဖျားအောင်မြင်ရမယ်ဒီဘက်ဆိုလို့ရှိရင်အောင်မင်္ဂလာကိုဆက်သွားလို့ရမယ့်နေရာပေါ့နော်နောက်တစ်ခုပြင်ဦးလင်မှာချမ်းကျဲနဲ့နေခြင်းတယ်ဒီမှာ landscape လောက်ချင်ပါတယ်ဆိုရတဲ့သူတွေတော့ဒီဘက်မှာနေသားပို့ထားတာပေးတယ်အပင်ဆိုင်အောင်မလားထေရှုပရိသာလေးတွေစိုက်ပြီးတော့မှဆိုရင်တကယ်လှတာပတာလေးဖြစ်မယ်ပေါ့နော်ဒီမှာတော့ဂါစီဘူပါဂါစီဘူမှာဆိုရင်လည်းခုံနေထပ်ထားပေးဦးမှာသိလားမရောက်သေးရပဲရှိတယ်အဲ့တော့ဒီမှာဂါစီဘူပါဒီမှာကားပါကင်ဒီအိမ်ရဲ့ခေါ်ဈေးက3,400ကိုပိုင်ရှင်နဲ့ဓာတ်ရိုက်တွေ့ဆုံညှိနှိုင်းမဲ့အိမ်ကလေးဖြစ်ပါတယ်ဒီချံပပတ်လည်မှာဆိုရင်ပြိတ္တာစုကျွတွေကိုအပြည့်ကာရင်တက်ဆင်ပေးထားရပေါ့နော်အိမ်တလုံးဝယ်ဖို့ကြည့်မယ်ဆိုရင်လေနံပါတ်1လမ်းလေပဲရဲ့ဘလောက်မြင့်လဲဆိုတာကြည့်အခုမမွန်တို့ဆိုတာဂုံတက်လေလေပဲအမြင့်ကိုတက်လာရတယ်နောက်ပြီးတော့အိမ်ရှိဝင်သွားမှာဆိုရင်ဒီလိုကြောက်ခတ်တွေထားပေးထားရပေါ့နော်ဒီမှာရွှေလာငွေလာတွေထားမယ်ဆိုရင်လည်းလှမယ်ဒါအခုကြောက်ခတ်တွေထားပေးထားတယ်ပြီးတော့လမ်းလေပဲရဲ့အမြင့်ဖြစ်တယ်လှေကားဆိုရင်1 1 2 1 3 1 4 1 5 1အဲ့တော့လှေကား9 1ကိုမှတက်ပြီးတော့မှပေါ်သွားတဲ့ကြောင့်လမ်းလေပဲကိုမြင့်တဲ့အတွက်ကြောင့်မို့လို့ပေါ့နော်အိမ်ကလေအိမ်လုံးကြီးကကြွပြီးရမ်းလာဝေးရကြည့်လိုက်တယ်ဆိုအိမ်ကရှယ်ပဲဒါလေးကအိမ်လေးတဲ့ဝင်ချင်းမှာဆိုရင်မိန်တို့ကိုအဲ့လိုအကျဲထားတာဘုံမရမ်းကြိုက်တယ်ဘာလို့လဲဆိုပစ္စည်းရထည့်ပါညာပေါ့နော်ပြီးတော့နောက်တစ်ခုဒီမှာချင်းလုံးစကားဒါချင်းလုံးစကားဆိုလဲအထူသားတွေကိုသုံးပေးထားတယ်ဒါအိမ်လေးတဲ့ဝင်ချင်းဒါလေးက living room ခန်းကျဲပါတော်တော်ကျဲနော်နောက်ပြီးတော့လေဒီလိုနေရာမှာဒီလိုစိတ်ရှင်လန်းပင်နေထားတာပေးကအရမ်းမိုက်တယ်နောက်ပြီးတော့ဒီမှာဆိုရင်ဝိုင်ပလင်းတွေထားလို့ရမယ်ဒီမှာဆိုရင် cabinet တွေပါတယ်ပေါ်မှာပစ္စည်းရတွေတင်မယ်ဒီမှာဒါလေးက living room လေးပါအဲ့တော့ living room ရဲ့ဒီဘက်ချမ်းသွားမယ်ဒါက shrine room ဖြစ်ပါတယ်ရှင်ဖျားရှိခိုးမယ်အေးစစ်စစ်တရားထိုင်မယ်ဗုဒ္ဓဘာသာလူမျိုးတွေရဲ့သဘောတော်ပါရတကယ်စိတ်ငြိမ်နေပေါ့နော်ဒါလေးက shrine room လေးဆိုတော့ဒီ living room နဲ့ shrine room မှာ partition လှလေးကာလိုက်မယ်ဆိုရင်တကယ်ကိုရမ်းလှသွားပြီဒီမှာဖျားเจ้าဆောင်နေရာစာပါတယ်နောက်ပြီးတော့ပရင်းတွေဆိုလို့ရှိရင်လည်းအမြင့်ကြီးလုပ်ပေးထားတယ်လင်းရောက်ရရှိမှုအားကောင်းလို့ဆိုပြီးတော့လည်းပရင်းတကားတိုင်းမှာလုံခြုံရေးတန်ပန်းတန်တကားတွေပါလို့ခုလိုမျိုးလိုက်ကားတွေဆိုလို့ရှိရင်လည်းလိုက်ကတန်ဖိုးဆိုရင်သိရလူသိပါတယ်တကယ်လိုက်ကားတွေဆိုကောင်းစားတွေထည့်ပေးထားရပေါ့နော်ဒီ living room နဲ့ shrine room နဲ့ဒီဘက်ထွက်မယ်ဆိုရင်တော့မပုံတော့ kitchen နဲ့ dining ရောက်မယ်ဒီမှာဆိုရင် partition တွေကာထားပေးရလေလှတယ်ဒါလေးက dining room ပါအဲ့တော့ဒီဘက်မှာဝိုင်ပလင်းလေးထားပြီးတော့မှတောက်မယ်ဒီမှာဆိုရင် cabinet တွေထားရတယ်ပေါ့နော်အဲ့ဒီမှာဆိုရင်barbecue ကစားလို့ရမယ်အကင်ဆက်တွေထားလို့ရမယ်ဒီမှာမီးပလက်ပေါက်ပါတယ်ပေါ့နော်ပြင်ကိုပြန်ထွက်တဲ့နေရာလေးလည်းပါတယ်အဲ့တော့ဒီနားလေးက dining room နေနဲ့တီးတန့်လေးထားလို့ရမယ်ဟာလေးပါပါတယ်ဒါ master bedroom မှာ master bedroom ခန်း area ဆိုကျဲတယ်အခန်း area ကျဲလုံးလို့ကိုဘာလို့ကြိုက်လဲဆိုတော့ဝေစားပြီးတွေထပ်ထဲလို့ရမယ်နောက်ပြီးတော့အိတ်စင်ဖက်နက်စင်တွေထပ်ထဲလို့ရမယ်ပေါ့နော်ဒီပရင်းတကားနေရာမှာဆိုရင်ဒီလိုထိုင်လို့ရအောင်လို့ဆိုပြီးခုံကလေးတွေထားပေးတယ်ကိုယ့်အိမ်ကိုလေပြင်ဦးလင်ကိုအနားယူပန်းဖြစ်မယ်ဆိုပြီးလာလိုက်တာနဲ့တခါတည်းပဲကိုဝိစာကိုတည်ပြီးလာရုံပဲဒီမှာဒီလိုကတင်တွေကအစဒီလိုမှု့ရတွေဒီမှာခေါင်းတွေစောင်းတွေအစကုန်ပါပြီးသားပေါ့နော်ဒီအခန်းကျယ်ဆိုလို့ရှိရင်15ပေ20ကျယ်ရှိတယ်ဒါလေးက master bedroom ရဲ့ bed and WC ဖြစ်ပါတယ်ရှင်ဒီမှာပါ bed and WC ဆိုလို့ရှိရင်လည်းကြဲလုံးရှိတယ်နောက်တစ်ခုကဖြူရောင်တွေကိုချေမုံပေးထားရပေါ့နော်အဲ့တော့ဖြူရောင်ဆေးဖြူရောင်တွေတုပ်ပေးထားလို့ကြွေပြားရည်ဆိုလို့ရှိရင်လည်းဖြူရောင်တွေကိုသုံးပေးထားတယ်အရောင်မရှင်ဖြစ်အောင်လို့ဆိုပြီးတော့မှာပါဒုတိယ master bedroom လည်းဒီပုံစံပဲအဲ့ area တွေကိုအကုန်လုံးကြဲလုံးယူပေးထားတယ်ဒီမှာဆိုရင်ဒီကရင်တွေရဲ့ဇင်းလုံးလို့ဆိုရင်ရိုက်ရှာကြည့်လိုက်ရင်တွေ့နိုင်ပါတယ်ပြီးတော့ခုံတွေပါတယ်ဒီခန်းဆိုလို့လည်း15ပေ20ရှိမယ်နောက်ပြီးတော့ဒီမှာbed and WC ပါရေဘူးရေအေး system တွေထည့်ပေးထားပါတယ်ရေဘူးအိုးဆိုလို့ရှိရင်လည်း100 လီတာအိုးဖြစ်မယ်မီဒီယာတစ်စိတ်ပေါ့နော်တတိယ master bedroom ကိုလိုက်ပြပေးမယ်
သူလည်းဒီပုံစံမဲ့အခန်း area လည်း15ပေ20ကျရှိမယ်ဒီမှာဆိုလဲကတင်အားစအကုန်စင်တူပဲဒီမှာစပွဲကုန်းနေပါမယ်ဒီမှာစပွဲကုန်းနေပါမယ်နောက်ပြီးတော့ပရင်းတကားတိုင်းမှာလုံခြုံရေးတပ်မှန်တန်တကားပါတယ်ပြီးတော့အခန်းတိုင်းမှာခုလိုမျိုးချင်းလုံးစကားတွေတက်ပေးထားတယ်ပေါ့နော်အဲ့တော့လိုက်ကားတွေပါမယ်ဒါက master bed တော့ရဲ့ bed and WC ဖြစ်ပါတယ်ရှင်ဒါအပေါ်ဓာတ်ကိုတက်တဲ့နေရာအပေါ်ဓာတ်ကတော့ store နေနဲ့ထားမယ်ဆိုလဲရတယ်ဒါမှမဟုတ်လို့ရှိရင်လည်းပေါင်းသိမိတ်ဆွေတွေတငယ်ချင်းတွေများလို့ပေါ်ဓာတ်မှာဟောတိုက်နေနဲ့အိတ်မယ်ဆိုလဲစင်ပြေပရိစာကန်ဘေးနားလေးမှာပရင်းဒီလိုအပြင်ထွက်တဲ့တကားပါတယ်အိတ်နေရာနေမမွန်တို့ကကစ်ချန်ကိုသွားမလားကစ်ချန်ကိုတီးတက်နောက်ပိုင်းအခုနောက်ပိုင်းလူရလေအသားငါးရေလို့ဆိုလို့ရှိရင်ကစ်ချန်ကိုတီးတက်လေးပြင်ထုတ်ထားကြိုက်တယ်မမွန်တို့ကလည်းဝက်ကစ်ချန်ကိုတီးတက်ထုတ်ထားကြိုက်တယ်ဒါလေးကတော့ဝက်ကစ်ချန်လေးဖြစ်ပါတယ်အဲ့တော့ကစ်ချန်ကိုတီးတက်ထားမယ်ဒါမှမဟုတ်လို့ရှိရင်လည်းသမင်းစားစပွဲဒီမှာထားမယ်ဟိုကတော့ dry kitchen တွေနဲ့ထားလို့ရတယ်ပေါ့နော်ဒီကကောင်တာပေးစင်မှာဒီမှာဆိုလဲ cabinet တွေပါတယ်အနောက်မှာရှိနေတာမြေပူကနေဘေးနားလာလို့ရှိရင်ဆိုင်ကယ်ပါညာဒီဘက်ထားပြီးမှဒီနောက်မှာဆိုင်ကယ်ပါညာတိမ့်လို့ရတယ်ဒီမှာဆိုလို့ရှိရင်ကွန်မွန်ပတ်တဲ့ WC တီးတက်ပါသေးတယ်ပြီးတော့ရေစင်လဲပါတယ်အဲ့အနောက်မှာဆိုင်ကယ်ပဲထားဘေးလျှောက်လန်းကကျဲတဲ့ခါကျတော့ဆိုင်ကယ်သွင်းပါသွင်းအကုန်စင်ပြေတယ်နောက်တစ်ခုကအပင်ဆိုင်မယ်ဆိုလဲစင်ပြေတယ်အိမ်နောက်ဘေးဈေးဆိုင်တဲလိုမျိုးပေါ့နော်ကိုဆိုင်ချင်တဲ့အပင်တွေဖျုံပင်တွေကော်တကားပင်တွေငရုတ်ပင်တွေအကုန်ဆိုင်လို့ရပါတယ်ဒါ kitchen ကနေဆက်ပြီးထွက်လာလိုက်မယ်ဆိုရင်ဒီမှာရှောင်းလန်းလေးရှိတယ်ဒီဘက်မှာရှောင်းလန်းရှိလို့ဒီဘက်မှာလည်းရှောင်းလန်းရှိရမမပြောလို့ဒါဆိုင်ကယ်ပါညာသွင်းလို့ရရှောင်းလန်းပေါ့နော်ဒီရှောင်းလန်းကတော့ညနေဆောင်ဆိုရင်အေးဆေးဆေးလင်းကြီးခံမလားကော်ဖီထိုင်တောက်မလားစကားထွက်ပြောမလားတကယ်ကိုအဆင်ပြေရဲ့နေရာလေးပါဒီမှာဆိုရင်ရှောင်းလန်းကျက်ပါတယ်ပေါ့နော်ဒီကလေးကိုစိတ်ဝင်စားရင်ဒီကလေးရဲ့သေးစိတ်ချက်လက်တွေကိုသိရှိလို့ခဲ့ရင်ဒီကလေးကိုကြည့်ချင်ခဲ့ဆိုလို့ရှိရင်ပေါ့နော်မမတို့ရဲ့လင်းမြဖုန်းနံပါတ်3940604949ဆက်သွယ်စုံစမ်းနိုင်ပါတယ်လင်းမြ page မှာစုံစမ်းနိုင်လို့မမကမှလည်းစုံစမ်းနိုင်ပါတယ်ရှင်ကြည့်ရှုပေးကြတဲ့တူတယောက်ချင်းကျေးဇူးတူတင်ရှိပါတယ်